么可能要对你意思了，我对面来了，那有人要，哎呀，你怎么？哎呀，路买地要撇破住那个，对不起。知道吗？但你都是的，怎么样？怎么样？就是让你有他的味路，你那边没吧？哎，你那边的房子，阿婆住的，真不错。Canablus ကိုကြည့်ရှုနေကြပြည်သူများအားလုံးပဲမင်္ဂလာခင်ဗျာ။ Phandi သူတို့အမှတ်တရအစီအစဉ်ကနေပြီးကြိုဆိုပါရစေ။ကျွန်တော်တို့ Phandi သူတို့အမှတ်တရအစီအစဉ်ရဆိုရင်တော့ Canablus မှာပြသနေတဲ့ဇလန်တွဲတွေကဒီဇလန်တွဲကိုဘယ်လို Phandi ခဲ့ကြရဲ့သူတွေရဲ့နောက်ွယ်အဖြစ်ပြက်တွေပြီးသွားတဲ့အခါမှာဒီဇလန်တွဲမှာတရုတ်ဆောင်နဲ့တရုတ်ဆောင်နေရာနေတော့ဘယ်လိုစ조사ပြီးတော့တရုတ်ဆောင်နေလဲဆိုတာကိုမေးမြန်းပြီးတော့တင်ဆက်ပေးနေတဲ့ Talk Show အစီအစဉ်ဖြစ်ပါရခင်ဗျာ။ဒီတစ်ခါကျွန်တော်တို့ Phandi သူတို့အမှတ်တရအစီအစဉ်မှာဆိုရင်တော့ Canablus တစ်ခုတည်းမှာပဲဥဥဖြတ်ဖြတ်ကြည့်ရှုရမယ်မြန်မာဟာတဇလန်တွဲဖြစ်တယ်ကျွန်တော်တို့ AP2 နဲ့ဂျလေဘီဇလန်တွဲတဲ့ကတရုတ်ဆောင်များကိုဖိတ်ခေါ်ထားတာဖြစ်ပါတယ်ခင်ဗျာ။ဒါဆိုရင်တော့ကျွန်တော် Talk Show လေးမစတင်ခင်မှာဒီတဲ့ကတရုတ်ဆောင်တွေကျွန်တော်တယောက်ချင်းစီနဲ့မိတ်ဆက်ပြီးမှဖြစ်ပါတယ်။ဆိုတော့ပထမဆုံးကိုဖြိုးမိတ်ဆက်ပြီးပါခင်ဗျာ။မင်္ဂလာပါ။ကျွန်တော်ကတော့တန်တမ်းမသိဖြစ်ပါတယ်။ကျွန်တော်ဒီကားထဲမှာကိုပေါ့ကိုပေါ့ငါ့နာမည်ဘာလို့ဖြုံးဝိစံ။အော်ဘယ်လိုလဲတက်တော့မှတက်တော့မှနာမည်ကြီးနေတယ်ဒီကေ။ဖြုံးဝိစံ။ဖြုံးဝိစံ။အော်ပါပြီ။မင်္ဂလာပါ။ကျွန်တော်ဖြုံးဝိစံပါဒီကားထဲမှာကျွန်တော်ကRP2 နေရာနေပြီးတော့တရုတ်ဆောင်လာပါတယ်RP2 ပြီးသွားတယ်ဒီဘက်ကပြန်ပြီးဂျလေဘီကိုဂျလေဘီကိုဂျလေဘီပြောလိုက်ပါတော့ဟုတ်ကဲ့ဂျလေဘီကအိုးပါအိုးဂျိုကာပါဗျာကျွန်တော်ဂျလေဘီကကျွန်တော်ဂျိုကာပါဒီကားထဲမှာဂျလေဘီနေရာနေပြီးတော့တရုတ်ဆောင်လာပါတယ်ဘယ်လိုတွေဂျလေဘီကြမလဲဆိုတာလည်းစောင့်ကြည့်ပေးပါဦးနားတော့ဒီကားလေးမှာရှယ်လီနဲ့ဂျယ်လီဆိုပြီးတော့ RP2 နဲ့ဂျလေဘီကိုဂျိုးကိုင်နဲ့ဆီယမာကြီးနေရာတွေပါပြီးတော့တရုတ်ဆောင်လာပါတယ်အေးလက်တွေမပေါ့ဘာပဲတူရတယ်တန်းသာတော့မိတ်ဆက်ပြပါခင်ဗျာအဲကျွန်တော်ကတော့မာမီတက်ပါမာမီတက်ရဲ့မာမီတက်အပေနေရမှာလို့မာမီတက်ရဲ့မာမီတက်ရဲ့ဒီတော်ရှုံးကကိုယ့်နာမည်ကိုမေးနေတယ်ဒီတော်ရှုံးကိုမေးနေတယ်ဟုတ်လားကျွန်တော်ပြောရင်ရီမလားလေကျွန်တော်တော့ဟိုအသက်လျှင်တော့ပန်းသေးပါဟိုမာမီတက်ရဲ့အရန်ချမ်းသာကြွယ်ဝသောပေါ့အဲဘေဒုတ်တွေဝတ်သောပေါ့အဲ့တော့ကျွန်တော်ကတထေးကြီးတစ်ယောက်နေနဲ့ကျွန်တော်ဒီပါကားမှာပေါင်ခဲ့တာပါဟာဟုတ်ကဲ့ပါတကယ်လည်းစလာတွေကပြောဖို့ကောင်းပါတယ်ဇလန်တွေကလည်းဟာတာဇလန်တွေဖြစ်တဲ့အတွက်ကြောင့်မလို့ဒါဟာတာကိုဒါလောက်ရလည်းမလွယ်ဘူးပေါ့နော်ဆိုတော့ character နာမည်တွေကလည်း RP2 နဲ့ဇလီဘီဆိုတော့ character နာမည်တွေကထူးကြရပေါ့နော်ဆိုတော့အခု RP2 ဇက်ကောင်အကြောင်းလေးပြောပြပြပြောခင်ဗျာမိပါ RP2 ဇက်ကောင်ကတော့ဒီတော့ဆိုတော့တခိုးကြဘူးလူလေကြဘူးမိုက်တာရောတဝက်အားတော့ကြားတာဟုတ်လားအကုန်လုံးမိုက်ရကြတယ်တခိုးရှာတော့ဟုတ်ကဲ့ကောင်အဲ့လိုမျိုးလောကကြီးမှာမဟုတ်တာအကုန်လုံးတယ်လောကယူဟိုတတတလုံးနေရဲ့ကြုံရကြပန်းအဲ့လိုမျိုးနေတဲ့ကောင်အဲ့ဒါအာဘီဒူဟိုဘက်ကဂျလီဘီဆိုတဲ့ကောင်ရှိသေးတယ်ဟုတ်တယ်သူကြီးသူကြီးဂျလီဘီဆိုတော့ဟိုဘယ်လိုပြောမလဲသူကဂျလီဘီကြတယ်ပေါ့နော်နည်းနည်းလေးပေတယ်နေတာဟိုပုံစံကတော့ဇဟိုဇိုးဖြစ်ချင်နေတာဒါပေမဲ့ဇာမရှိဘူးအဲ့အဲ့ဘိုင်းလေးတော့ပါပေါ့ဇလန်းကြရင်တော့လာပါလိမ့်မယ်နှစ်ယောက်ပေါင်းပူဆိုးတယ်ဘာလောင်လဲဆိုတာနော်စန္ဒာရော character နှစ်ခုဒါအမွှာညီမနေရာတယောက်ဆောင်ထားရဲဆိုတော့အဲ့အကြောင်းလေးပြောပြပြပါအောင်အမွှာညီမကိုဘယ်လိုတယောက်ဆောင်ခဲ့လဲသူတို့ရဲ့ character အကြောင်းဆိုရင်သူဆိုရတယ်တခုကတော့ရိုးရိုးစပင်းနေတယ်။ဟုတ်ပါပြင်စင်မှုကပြင်စင်မှုကတော့ဘာလဲသူတခုကဒါအမွှာရိုးရိုးစပင်းနေအမွှာဆိုတော့ဒီကတော်တော်မိုက်ပါတယ်ဒီကားမှာနှမျိုးနော်နှမျိုးကြည့်ရမှာကြည့်ရမှာနှမျိုးကြည့်ရမှာသူအမွှာညဘာကွာရရှိမလဲတယောက်ကကြတော့အဲ့လိုရိုးရိုးရင်လေးအဲရိုးရိုးရင်လေးနဲ့တယောက်ကိုဂျင်းထဲရအာဒီဘက်ကကြတော့ hot shot တည်ရမှာဒီဘက်ကကြိုးကင်တာဟဲ့ဒီငါဒါလုပ်လောက်လိုက်အဲအဲ့လိုကြိုးကင်ဒီဘက်ကကြတော့မတီးဘူးကောင်မလေးမသိဟုတ်ကဲ့ဒီနုဆန်လေးပေါ့ဟုတ်အော်ဒီမှာအဲဒီဘက်ဒီဘက်ဒါဟဲ့ညာလောက်လိုက်အဲသိရမလားပြီးရင်ဒီဘက်မှာအဖေဖေရှိရဖေဖေစီရတယ်ဘလို့ချူအဲအဲ့လိုမျိုးခိုင်းတာကောင်မလေးကကြိုးကင်တာသူကမဆရာမကြီးဖေဖေကဒီကားထဲမှာဒါရှယ်လီနဲ့ဂျယ်လီနဲ့မဟုတ်မဟုတ်ဒီဖေဖေကဒီမှာလာမှာလာမှာပြောတယ်လာမှာအော်ကျွန်တော်တလိုင်းတက်တက်ဖြစ်တယ်တလိုင်းတက်တက်တောင်မြုံရောက်ပါလားကျွန်တော်ညာလဲဒီဘက်မှာမာမီသက်ကယောက်ျားလေးတွေမြင်လို့ရှိရင်သူကနည်းနည်းပြန်နှဲ့ပါအဲဒီဘက်မှာလဲသူကကျွန်တော်သူနဲ့ပေးစားကြင်တာအဲသူပေးစားကြင်တယ်ဆိုတော့ညာလဲကျွန်တော်ကိုယ်တိုင်လဲကြောက်ကိုယ်တိုင်လဲဘာကြောက်စားကျွန်တော်လဲသူ့ကိုကြောက်တယ်အဲမသိမသာကြောက်တယ်တောက်လဲတယောက်လဲရားစေကြင်တယ်အဲ့မာရင်ကိုသူတို့နှစ်ယောက်ကလာလာရှုပ်တာဘာဒီမှန်းမသိဘူးဇလန်းနဲ့မှဒီကောင်တွေမြင်ရလိုက်နောက်ကဟိုတယောက်ကပေါ်လာလိုက်နေဒီထဲမှာကျွန်တော်တို့ကခြားခြားလေးဟိုလိုက်နေပါဒီအပေတူးနဲ့ဂျလီဘီကိုဇလန်းတာပြီးသွားတယ်ဘလို့ကိုကျွန်တော်တို့လိုက်ရမှာမသိဘူးဖြစ်တာကျွန်တော်တို့ဘက်အချမ်းကြတော့နည်းနည်းလေးဟိုအလုတ်ခံရတာပေါ့ဟိုဘက်ကလုတ်ကြတဲ့ကောကျွန်တော်တို့ဂျလစ်ကြတာကြီးပေါ့နော်ကျွန်တော်တို့ဖြန်ကြတာတွေကိုခံဟိုအဖြက်ရတာပေါ့လိုက်ရတာပေါ့လိုက်ရတာဆိုးစလိုက်ရတာပေါ့ကျွန်တော်တို့ပြန်ပြီးတော့ဟုတ်ကဲ့ပါဆိုဇလန်တွဲထဲမှာရောအပီတူးနဲ့ဂျလီဘီစုံသွားတဲ့အခန်းနေပြီးသွားတဲ့အခါမှာဒါတန်တာဒါရှယ်လီဂျလီနဲ့ဘယ်လိုမျိုးပတ်သက်မှုတွေဖြစ်လာမလဲဇလန်တွဲတစ်စ်လေးပြိတ္တကိုပြောပြပြပါဦးအပီတူးနဲ့ဂျလီဘီကသူကတနေ့ရစီမှာဆရာလုံးရတဲ့ကောင်းတစ်ကောင်းစုံကြတယ်
ဆိုညာပြီးတော့ဒီကောင်မလေးနဲ့ပတ်သက်ပြီးတော့သူတို့ခွင်ကြီးတခုသူတို့စင်ကြတာပေါ့ရမယ်ရှင်မစင်ကြတာပေါ့ဒါပေမဲ့နောက်ဆုံးမှာတော့အဲ့ကောင်မလေးကမပြောနဲ့ဟုတ်လားဒါပေမဲ့နောက်ဆုံးမှာတော့ရလားရတယ်တယ်ချလာရတယ်ငါပြောလို့ရသေးတယ်နော်သူတို့ပေးကြည့်လိုက်မဟုတ်ပြောလို့ရသေးတယ်ရသေးတယ်ပြီးတော့မယ်ဇလန်နောက်ဆုံးမှာတော့နောက်ဆုံးမတော့ပါနဲ့နောက်ဆုံးမှာတော့မလုပ်နဲ့အရှိမှာတော့ရသေးတယ်ပြောလို့ရသေးတယ်နမမီးနေလေလို့ပြောမယ်တဲ့တာဒီကကြည့်နေတာတကယ်ဒီသုံးလုံးစုံနဲ့ပြန်နေလေရှိရတော့လို့အပြုတ်တွေများတယ်ကောမဒီကိုတကယ်သားပြအကျော်မပါဘူးလားဟမ်အပြုတ်တွေအကျော်မပါဘူးအကျော်မပါဘူးအဲ့မကျုံးနေတာလေလက်ရှောင်နေလို့တကယ်အစုံကန်းနေရလဲတကယ်မိုက်တယ်သူတန်တာလဲတော်တော်လုံးနိုင်တယ်ဥွှေဦးနဲ့သူတို့သားဖားရေဟိုအပိုင်းမှာနော်ဒီသူတို့သုံးယောက်ကတကယ်အပြုတ်တွေကျွန်တော်လူရှင်တော်ကြောင့်တကယ်အတော့တွေကြီးပဲအတော့တွေ6နာရီနောက်ပိုင်းနေတော့6နာရီလာမရှာနိုင်တဲ့ရှိတယ်မရိပ်ဘူးလာမရှာနေကားနိုင်စင်းဆိုတာရှူနေရှူနေတော့ကွယ်အများကြီးမရှိခဲ့ပါဘူးနိုင်စင်းရှိခဲ့တယ်နိုင်စင်းကတော့ကိုဖြိုးရှိမှပဲရှိတယ်နိုင်စင်းအဲ့ဒီကားရိုက်တော့လေမှတ်မဲ့ရသေးတာကျွန်တော်တို့အိတ်ကရေတောင်ကအဲ့ဒီကရိုက်တဲ့ကျွန်တော်တို့တဲတဲ့ဟိုတယ်နားမှာထမင်းဆိုင်ဆိုင်ရှိတယ်။အဲကျောစီမှာတီးဥဆောင်ကကျွန်တော်ရဲ့ဂျိုကြီးရဲ့မလေးရဲ့ကိုပါရဲနောက်ကိုငှက်ဟုတ်ကဲ့ဟုတ်ကဲ့ဥကလည်းကြီးရတယ်။ဟုတ်လားပါ။အဲ့ထမင်းဆိုင်တဆိုင်ရှိတယ်။ထမင်းဆိုင်နာမည်ကငှက်မဲ။ငှက်မဲ။လူအထွက်လားအကွေနာလဲ။ငှက်မဲ။ထမင်းဆိုင်နာမည်ငှက်မဲ။ငှက်စိတ်ဆိုးလား။အဲဥငှက်စိတ်ဆိုး။ကျွန်တော်ကရှူတင်မနဲ့ရှူတင်သွားပြီဆိုတော့အဲ့ငှက်မဲရှိရဖြစ်ရတယ်။ဟာငှက်မဲ။ငှက်မဲရငှက်စိတ်ဆိုးပဲ။ชื่อเนี่ยเนี่ยเงมแม่ดัดตาเงมแม่ชื่ออ่ะ30พี่เงมแม่ก็มาแต่คาญาติตะคาอเซคันเงมแม่ชื่ออ่ะเนี่ยแค่อ้าวอเมยอ่ะโอเคป่ะจ้ะโหอุ้มก็เปาะจ่อเลยไม่ป่าวสออุ้มก็เปาะจ่อเนี่ยคาแรคเตอร์อ๋อบลูမျိုးตัวมาตะแกอ๋ออเมยบลูคาแรคเตอร์မျိုးเลยอะล่ะเลติจ้ะตัวคาแรคเตอร์มาตะแกยีตะแกยีตัวตะแกซูပြာပြောတော့သတိရပြာအဲ့လိုမျိုးတကယ်ဟုတ်ပါဘူးရှိတော့နော်ဟုတ်ပါဘူးဒီမလာနိုင်တာရှင်းနေရမလားမလာရှင်းရရှင်းရအကုန်လာပြစ်တာလာပြစ်တာရုပ်ရည်ရုံတော့လွမ်းတော့တယ်ရုပ်ရည်တော့လွမ်းသွားတယ်ကိုကကမဆုံးသေးပါဘူးရှိတယ်တင်းတင်းပြစ်တော့လောက်တော့မလို့ဟမ်တင်းတင်းဟုတ်လားရှင်းရရှင်းပါလားလက်ကြီးလက်ကြီးပါဒီမလာပြစ်တာဖျားနေပါဦးဘောကဟုတ်ကဲ့မိန်းမတကယ်ဖြစ်နေတယ်မသိဘူးဟိုမှာရှာတွေကိုက်မိနေပြီဟိုမှာဖျားရှာတွေကိုက်မိနေပြီကိုကကရတယ်မှကြည့်သူကတကယ်ဟိုโซจีซาไอ้ตัวจีซาไอ้ตัวตะโกตูบาซูไม่มีเลยโซตัวดีเนี่ยเอาแต่ปูซูล่ะเออดีเนี่ยเอาแต่ปูซูดิโซก้านจุโซก้านจุเลยสุดาตะแกโซก้านจุลาเล่นแหละตัวอ่ะตัวก็ได้2မျိုးဟုတ်ဟာတာပလော့ကိုဒါအနုပညာဖန်တီးမှုနေရာမှာဆိုရင်ဒါပေါ့နော်အုံးဆက်မှာ script လည်းရှိရပေါ့နော်ဒါပေမဲ့ဒါအနုပညာရှင်များပို့ပြီးအနုပညာကွန်ပျူတာရဲ့အခါမှာဒါထက်တိုးပေါ့နော် dialogue တွေဒီမှာ plot ဒီမှာပို့ပြီးတော့ကောင်းသွားအောင်ပို့ပြီးဟာတာမြောက်အောင်ဟိုပြင်တဲ့ဟာလေးရှိရပေါ့နော်ဒါပို့ပြီး revise လုပ်တဲ့ဟာပေါ့နော်ဆိုတော့အုံးဆက်မှာအဲ့လိုမျိုးပြင်ခဲ့တဲ့အဲ့လိုမျိုးအခန်းလေးတွေကိုကနေပြီးထက်တိုးပြောခဲ့တဲ့အခန်းလေးရှိတာအများကြီးပါပဲအဲ့ဒါဒီလိုပါဒီလိုညီရသဘောတရား group လိုမျိုးဟာတာဇာတ်လမ်းတွေရဲ့တဲ့ခါကျတော့အမဒါရိုက်တာပါတယ်ဘလိုပါတယ်ဒီရှင်နရီပါတယ်မဂျူကာရောကိုပါတယ်ဇန်ညုံကဒီလိုရှိတယ်ဖတ်လိုက်တယ်အားလုံးစကားလေးပြောကြရဲပေါ့ဟုတ်ပြီပြောဒီဇန်ညုံကိုဖတ်လိုက်တယ်စကားတယောက်စီပြောကြတယ်ဇန်ညုံနိုင်ရတော့ဒီလိုဒါပေမဲ့ဒီစကားကိုပဲ तू ကဒါလေးထည့်ပြောလိုက်လို့ရှိရင်ပိုကြီးရတယ်ဆိုတာကပြောနေနေ तू ပြောတဲ့ခါကျတော့တီးတီးသွားပြီဟုတ်ပါတော့အဲ့ဒါထည့်သုံးတယ်ဆိုရင်အားလုံးဝိုင်းပြီးတော့စဉ်းစားလိုက်ကြတာပေါ့အဲ့လိုမျိုးရပါစင်းကြီးမော်ရောက်မှာပဲချက်ချင်းထွက်လာတဲ့ဟာတွေရတယ်ရှိတယ်ပြောနေနေထွက်လာတာလည်းရှိတယ်ဒါကြပြီးတော့ကိုဖြိုးတို့ကြတော့အဲကျွန်တော်လူရှင်တော်တွေကများတဲ့ခါကျလူရှင်တော်များရဲ့ပြဿနာရှိရယ်လူရှင်တော်တွေကများရင်ကျွန်တော်စင်မောမှာအလုံးလုံးတဲ့လူတွေဖြစ်တဲ့ခါကျတော့တယောက်တယောက်ကလေဟိုစကလုံးတွေမိနေသိမခံသူဒါပြောရင်အရန်ပြောရင်ဒါပြောရင်နောက်မှလိုက်ပြောဆိုလူရှင်တော်တွေများလို့ရှင်ကိုဖြိုးတို့ကနည်းနည်းဟွာလုတ်ပေးရတယ်ဒိုင်လူကြီးလုတ်ပေးရတယ်များတာမပြောနဲ့တော့ဟိုမှာပြုတ်သွားပြီပေါ့သူလူရှင်တော်မဟုတ်ဘူးသူကလောဘကြီးတာဟုတ်တယ်လူရှင်တော်တွေလောဘတယ်ဒါပေမဲ့ဒီရိုက်ကွင်းမှာတော့တော်တော်လေးကိုလူရှင်တော်ချွတ်ချွတ်ပေါ့ပေါ့ပြောကြတယ်နော်ပြောကြသိမပါကြဘူးခါရကျွန်တော်အဲ့ဟာတာလေအဲ့လူရှင်တော်ရင်းနဲ့ကျွန်တော်တို့မင်းသားရင်းနဲ့အတူတူတွဲပြီးဟာတာလောက်ရတဲ့ဟာမှာတခါလို့ရှိရင်ချုပ်ကိစ္စလေးတွေကဘာသာကနေပြောပြလို့မရဘူးယာဟုတ်တယ်ကိုချင်းချင်းစိတ်ထဲမှာကမစီမီနီတဲ့ဟာလေးတွေရှိဟုတ်ကဲ့အဲ့ဒါတွေကဟိုရှင်းပြလို့လည်းမရရှင်းပြရလည်းခက်တယ်ဟုတ်တယ်ဒါပေမဲ့ကိုချင်းချင်းသိတယ်ဟုတ်တယ်ကိုချင်းသိအဲ့လိုမျိုးတွေရှိတယ်အကိုတင်းဆောင်ခဲ့စင်းတွေမှာသဘောအကျဆုံးစင်းဆိုရင်အဲ့လိုမျိုးကိုဖန်တီးခဲ့တဲ့စင်းတွေတည်းကစင်းတခုကြိုက်ပါတယ်တကားလုံးမှာဆိုမှဟိုယထာလမ်းမှာကျွန်တော်တို့ကစကားပြောရတဲ့စင်းလေးပါလေဆိုကျွန်တော်ကြိုက်တယ်အဲနောက်ပြီးတော့ဟိုချိတွေ့ကြချိတွေ့ရခင်ဗျာဒီနေ့ဟောအများကြီးကားကားချိတွေ့တောင်ပေါ်ဘုရားမှာတွေ့ရတယ်ယထာလမ်းမှာချိတွေ့လိုက်တယ်ဆိုတော့သူဟာတာကားကိုကွာလို့ location ထလာလေးနေဟာတာကားလေးအောင်မန်းမှာအောင်မန်းမှာရိုက်တာကလောနဲ့အောင်မန်းပေါ့နော်နှစ်နေရာကိုကျွန်တော်ရိုက်ခဲ့ကြအဲ့တော့
နေရိုက်ကူးရေးသွားတယ်ဆိုတော့အမှတ်တရအောင်အေးကိုသွားတဲ့အခါမှာအမှတ်တရတော့ဒီကားတော့ဆိုတော့အေးရရင်နောက်တစ်ခါကျတော့ညို့ကောင်းနော်ကျွန်တော်ကမနေ့ဆိုရင်အဲရှူတင်စိုးစိုးဖြတ်ကြတယ်မနေ့ဆို9နာရီလောက်10နာရီလောက်ကျွန်တော်စပြေးကြပြီဆိုတော့တုံးတော့ဆုံးတဲ့ဇင်းမှာဟိုလမ်းလျှောက်တဲ့ဇင်းလေးလာတယ်အဲ့တော့ဟုတ်တယ်ဟိုဟိုတောင်ဆုံးတောင်ဆောင်လေးပေါ်မှာဒီ3ယောက်တို့တောင်ဆုံးပြီးတော့စကားပြောတဲ့ဟာလေးလမ်းလျှောက်အဲ့ဒါလေးလည်းမိုက်တာဟိုကအလှဟိုကใช่ไอ้แค่นี้แหละตลอดลาลาปะปะนี่ตะชั่วอะไรย้ายท่าได้บาไม่รู้ว่าไอ้อ่ะเดต้าเนี่ยชูกินนี่ก็เลยปะกันอ่ะโอเคชูกินนี่แหละลาได้ยังแลปริตัตติทีวีชื่อมาตะคว้าๆเนี่ยยีอ่ะแม้ဆက်လမ်းပါပဲဟုတ်ကဲ့ပါအဲနောက်ထပ်သိချင်တာကြတော့ဒါအပေတူးနဲ့ဂျလေဘီပေါ့เนาะဆိုတော့ဒါနာမည်ပြောင်းနေကွာဆိုတော့အကိုရိုးစီမှာရောနာမည်ပြောင်းနေရှိလားတကယ်ချင်းနေရပေးထားနာမည်ပြောင်းရှိရဲ့ရှိရဲ့လေအဲ့လေတခါတော့လူစုံလုံးလေးပေါ်သွားပါဘူးဒါဆိုရင်ဟိုဟာရှိတယ်လူကတချို့ဆိုဂျူးလို့ခေါ်ကြတယ်တချို့ကျတော့ကျွန်တော်ငယ်ငယ်ချင်းတွေကဘာဖြစ်လို့ဂျူဂျူလို့ခေါ်ကြနာမည်ပြောင်းလေးပေါ့ဒါတော့ဒီနာမည်ကိုပဲဟိုဟာဖြစ်ပြီးခေါ်ကြတာပေါ့အဲ့လိုလည်းရှိတယ်အဲ့လိုကြီးဒီလိုဂျလေဘီလို့ပါလို့အဲ့လိုမရှိပါဘူးဟုတ်ဇလားရပါရှိကျွန်တော်ကတော့အဲ့လိုပါလဲငဖြူးလို့ငဖြူးမဖြူးနဲ့ခေါ်တယ်ဟုတ်ငဖြူးမဖြူးနဲ့ခေါ်အတုံတုံမခေါ်ပါဘူးဟုတ်ညီမတို့ကျတော့ဘယ်လိုခေါ်ကြကိုရငယ်လေးရဲ့အေးစစ်ညီရောမရှိဘူးဒါပေမဲ့တော့တင်းနေသူလေးဆိုတင်းနေသူလေးဟုတ်တော့အဲ့လိုမျိုးတီတီတို့ဘာလို့ပဲနည်းနည်းရှည်လို့တစ်ချက်ခေါ်ကြသည်လားမရှိဘူးမရှိအတမယာတိလို့ခေါ်ကြအေးအဲ့ဒါကိုတော့ဘုံမပြောရလားတမယာတိလို့ခေါ်ကြတာနာမောတဲ့တမယာတိတမယာတိကိုပန်းတိရောအဲပြောသည်ရဲ့ရှိတယ်ကျွန်တော်ကြာတော့တမျိုးကျွန်တော်နာမည်ပြောင်ကြတော့ဟုတ်အဲဘယ်လိုခေါ်လဲဆိုကျွန်တော်ဟွာလောက်မှ35နှစ်လောက်မှအဲ့နာမည်ရကျွန်တော်ငငယ်လေးကကျွန်တော်အဲ့လိုမခေါ်ဘူး35နှစ်ကြာမှအဲ့နာမည်ကိုတကယ်ချင်းတွေရောတော်တော်များပေးသက်တွေတော့မဟုတ်တကယ်ချင်းတွေကခေါ်ကြတာဘူးကျွန်တော်35နှစ်ပြည့်မှာကျွန်တော်သူများရေမလုပ်တဲ့ဟိုကိုကကိုယူပြီးတော့ပေါ့အဲ့ချန်ယူတာပေါ့ယူပြီးတော့မြို့သားဆောင်မှာသွားပြီးတော့တကူတော့ live show အဲမွေးနေ့အဲ happy pandi happy birthday ဆိုကျွန်တော်ပွဲကိုကကိုစီစဉ်တာဟုတ် sponsor လည်းမရှိဘူးဒါပေမဲ့ပွဲကကံကောင်းတယ်တအားမြတ်သွား30ရှုံးသွားတယ်30ရှုံးတယ်အဲ့တည်းကကျွန်တော်နာမည်ပြောင်တစ်ခုတွင်သွားတာဟုတ်တကူတော့ live show ပန်းသည် live show live show မဟုတ်တော့တကူတော့ live show အဲအဲ့မှာလည်းကျွန်တော်ရဲ့နာမည်ရပါလားတကူတော့ live show အာဒီထဲမှာဆိုရင်ပေါ့နော်ဒါကိုဖြိုးတို့ပြီးသွားဆိုကိုပန်းသည်တို့ဆိုလဲဒါရှေ့မီနောက်ပြီပေါ့နော်ဟိုရင်နဲ့အနုပညာတတ်တဲ့နဲ့အရင်ရင်နဲ့ပေါ့နော်ဆိုတော့ drama စကားတွေဇလန် character မျိုးစုံရိုက်ခဲ့ပေါ့နော်ဒီဟာတနဲ့ drama နဲ့ရိုက်ရတဲ့အခါမှာအကိုတို့အနေနဲ့ဘယ်လိုမျိုးကွာခြားရရှိမလဲဘယ်လိုမျိုးပြင်ဆင်ခဲ့ရလဲဒီဟာအတွက်ကိုဘယ်လိုမျိုးဟာတရိုက်ရတဲ့အခါမှာ feeling ပေါ့နော်ဘယ်လိုရှိလဲအဲ့ဒါလေးသိချင်ပါတယ်ခင်ဗျအဲ့ဒါဘယ်လိုရှိလဲမကျွန်တော်အနေနဲ့ပြောရပါကျွန်တော်ဆိုဂျိုင်းမှာအဆက်ဟက်ပြတ်သွားတာလေချိန်ကြိုက်တခုရှိတော့ပြီးတော့ပြန်ရတယ်မှာသူတို့နဲ့ဟာတာကရိုက်တယ်ဟိုလေဟာတာကရိုက်နေရရှိမှလေစိတ်ကလေကိုယ်ရဲ့နေရာတယ်လို့ဘူးမထင်တာပြောမထင်တာကိုယ့်အိမ်မှာကိုယ့်ကိုနေပြီးတော့ကိုယ့်တကယ်ချင်းနေကိုယ့်ကိုပြောဆိုနေရတယ်မထင်တာဟို drama ပြတဲ့ချိန်ကျတော့မှဩငါအလုပ်လုပ်နေရပါလားဟာအဲ့လိုတကယ်ထားလုပ်နေရအဲ့ဒါအဲ့လိုဖြစ်ဟုတ်ကိုပန်းတီးရအောင်အဲကျွန်တော်ကြတော့တမျိုးပဲတမျိုးပဲဆိုကျွန်တော်အဲ့ drama လို့ပြောလိုက်ရင်ကျွန်တော်အဖေမိထဲတော့ကြောက်ဘာလို့ကြောက်လဲ။တုံးစင်းနဲ့ heavy ရရ။တကယ်ပို့ဆိုးတယ်၊သူ့တယ်ဆိုးတယ်။ညာညာဆိုပျုပ်စီတွေပဲထည့်ရတော့မလား။နောက်ကကြာတက်မလား။ချိတ်ပြီးတော့ခန်းထဲမှာငိုကြည့်တယ်။အာနေတော့ငိုလို့ရပြီဆိုပြီးတော့တကယ်စင်းပေါ်ကြကျွန်တော်ငိုတယ်။ဒါပေမဲ့ဒါရိုက်တာငားကလည်းမရဘူး။ပြန်ပြန်ရိုက်တယ်။ငါတလုံးငိုတာဘာဖြစ်လို့ဒါရိုက်တာပြန်ရိုက်နေလဲ။အဲ့တော့ဒါရိုက်တာဝင်းထွန်းတော့ဟိုကျွန်တော်ဘာဖြစ်လို့ပြန်ရိုက်လဲ။မင်းငိုတာရည်စရာကောင်းတယ်။ငိုတာရည်စရာ။ဟိုကျွန်တော်ငိုတယ်ဘယ်လိုမှမတနာဘူးသိမလား။လူစုံတော့ငိုတယ်ကျွန်တော်တော့လုံငိုနေတော့အာဒီကောင်ရည်စရာလုံနေတာတကယ်ငိုတာမဟုတ်ဘူးဆို။ကျွန်တော်လူစုံတော်တွေမှာအဲ့ပြဿနာအများတန်းတက်တယ်။ဟုတ်ကဲ့။ပြီးတော့ကျွန်တော်မျက်နှာဆိုပို့ဆိုတဲ့မျက်ရည်မပါဘူး။အဲမပါတဲ့ခါကျဘလို့ဒီမှာဒီမှာအာဟုတ်လားဟုတ်လားဆေးရတာ။ကျွန်တော်မှကြံခဲ့တယ်။ကျွန်တော်မှအိမ်မှာကြံခဲ့တာဆိုတော့ပတ်သက်မရှိဘူး။ဩအဲ့လိုမျိုးဖြစ်တယ်ကျွန်တော်လူစုံတော်တွေကအဲ့ဒီမှာနဲ့ပတ်သက်လို့တော့ကျွန်တော်ကိုယ်တိုင်လည်းတော်တော်များများမရိုက်ချင်ဘူးရိုက်တော့လည်းမကောင်းကျွန်တော်တကယ်စိတ်ချင်မဟုတ်ဘူးဘာစီရချင်းမရှိဘူးစိတ်ချင်မကောင်းဘူးညနေချွတ်လိုက်တော့မှစိတ်ချင်စိတ်ချင်မကောင်းဘူးဘာလို့လဲဘာလို့ဒီကတတိယဆိုလို့ကစတိုင်လောက်တာမိဘတွေကွာအခုသားသမီးကိုမိဘတွေရှိကြတယ်ဟုတ်တယ်မှာတားသမီးအားလုံးပြည့်စုံပေးတယ်ခမရအဖေနဲ့မိကြဘယ်နဲ့ခမရကိုဘာလို့စတွန့်လို့ပြီးတော့အဲ့မြည်ကြီးဒီတစ်ခုထည့်မပေးတာလေဟုတ်အဲ့ဒီကျွန်တော်ကိုဝင်ရကစားမှလေမယားလေးကရံဖြစ်နေမြည်ကြီးထည့်ရင်ကောင်းလားမထည့်ရင်ကောင်းလားဩမထည့်ဘက်ကနိုင်မထည့်ဘက်ကနိုင်ကွာမထည့်ဘက်ကနိုင်ကွာလားဒီတော့ကျွန်တော်အဲ့လိုမထင်ဘူးဘယ်လိုထင်တော့ဘယ်လိုဟဲ့ကျွန်တော်အထက်မှာကြည့်ကြရင်ခင်ဗျာဟဲ့ပလယာနဲ့ပြန်ဆွဲထုတ်အောင်ဝါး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 အဲ့ဒီမှာပြောပြရအောင်ကျွန်တော်ဒါမျိုးပြောနေရပြီ
ရဲကြီးကြီးအဲ့ဒါပါပဲအာမေလူနဲ့ဂျလေဘီဆိုတာဟောတော့တော်တော်လေးစိုက်ကြောချက်တိတ်ဟုတ်ကဲ့ပါဆိုတော့ဒီလေးယောက်လုံးကလည်းကျွန်တော်တို့ရုပ်ရှင်ဇာကားကြီးတွေမှာလည်းမြင်တွေ့ရပါတော့ဒါဇလန်တွေတွေမှာမြင်တွေ့ရပါတော့ဆိုတော့ဇလန်တွေရိုက်တာနဲ့ဇာကားရိုက်တာနဲ့ဘာတွေကွာမလဲပေါ့နော်ဟိုကိုပို့ပြီးတော့သဘောကျတာဟိုကကောင်းတာကောင်းတဲ့အချက်ပေါ့နော်ပြီးတော့အဲ့ခါမှာအဲကိုမကြိုက်တဲ့အချက်ပေါ့နော် personally ပေါ့နော်ဘယ်လိုမျိုးအချက်တွေရှိလဲညာညာနဲ့တော့ရောကြီးရောငါရုပ်ရှင်ရိုက်တာရုပ်ရှင်မြင်တာမြင်နေတယ်ဗျာငါညာညာတော့ဘာဘယ်လိုမြင်နေလဲဒီကရောင်းနေနေပါရင်းနေကြတော့လေအဲ့ဒါကရောင်းနေတော့တမျိုးတော့ဖြစ်နေတယ်ဒီကရောင်းတော့ရှိုးစိတ်မဝင်တော့နေငါ့ကိုမြင်ဘာဖြစ်냐ကရောင်းနေမြန်မာနေဘာပြေလို့လဲဟိုပါလေဒီမှာချက်လာနေဟိုဟာရက်လဲတော့ရိုက်တာဘာကွာရည်နေတော့နော်ရက်ကွာပြီးပြီနော်အဲ့ဒါပဲဖြစ်နေမရှိတော့ရက်ကွာရက်ကွာလေဟောရိုက်ရက်ကွာပြန်ပြောပေးရကွာလေမရှိနေမရှိဘူးဥပမာဒီပြောနေကြတော့ဇက်ကဟိုအဲ့လောက်မပေးရအောင်ဟိုဇလန်တွဲကြောင့်ရိုက်ရက်ကနည်းနည်းလေးပို့ပေးရဟောဇလန်တွဲကရိုက်ရက်ပို့ပေးရကျွန်တော်ရက်တော့ဘာကွာလဲထင်တယ်ကျွန်တော်တည့်ရလေကွာနောက်တစ်ခုกว่าသေးတယ်ဘာကွာငွေလဲกว่าငါသာပေါ့သာပေါ့ကျွန်တော်ရရกว่าမှာတော့ငွေလဲဒါနောက်ကလိုက်လာပဲရရတော့ကျွန်တော်ပို့ပြီးတော့သဘောကျတယ်ဘာဆိုဟုတ်ပို့ကြပို့ကြတယ်ပို့ပြီးတော့ဟီးဟာပို့ပြီးတော့မိသားစုဆန်တယ်ဟုတ်တယ်ဇလန်တွေရရဲ့ဒရမာဆိုတော့ဖာသားဆိုတော့ဇလန်တွေရတာပို့ပြီးတော့ပြောဇလန်တွေရတာအဲ့မှာကျွန်တော်သွားရတော့ရက်ကလေးကတူတူလေးလို့ထင်ရတာတော့ဘာလို့တော့ကျွန်တော်20ကျော်လောက်ကြာတယ်20ကျော်လောက်ဝင်းကျင်တော့အစိတ်လောက်ကြာတယ်ဒါပေမဲ့ကျွန်တော်တို့သွားတွေ့လိုက်တဲ့အခါကျတော့အဲ့မှာပျော်နေတဲ့အခါကျတော့တပတ်ဆိုတာဘာမှမသိဘူးဘာမှမသိဘူးတပတ်လည်းမသိဘူးတစ်ပတ်လည်းမသိတော့နှစ်ပတ်လည်းမသိတော့ကျွန်တော်ကဘုံလုံးကမှမသိတော့ဘယ်နှလုံးမှမသိတော့တဏှာဟောပါပြောရတယ်အဲ့ဇလန်တွဲနဲ့ရုပ်ရှင်နဲ့ပါကွာလေတဲ့အဲ့ဟိုမှာရက်ဘာရက်ပြောမင်းနေတယ်ဇလန်တွဲရတော့ဇလန်တွဲပေါ်တော့တဏှာဘိုးရှင်းပါရှင်းပါပြီကျွန်တော်ရှင်းနေဇလန်ဆောက်စက်ဘုံမင်းကမရှိရောက်လာရင်ရှင်းဇလန်ကျွန်တော်ရဲရှင်းတော့ပါပြီမမမမမမကြတယ်ခလေးပဲတော့ရုပ်ရှင်ရုပ်ရှင်ပါရုပ်ရှင်ပါအော်ခလေးမှတ်ကြနော်သူပြောမှာကုန်တယ်ဇလန်ဝိရှင်းပြနေတယ်နော်ဇလန်တွေကဇလန်တွေရုပ်ရှင်ရရုပ်ရှင်မှတ်ကြပါခလေးစောင်းဘုံမရှိဒီလေဗီဒီယိုထပ်မမေးနဲ့ဗီဒီယိုကလည်းဗီဒီယိုပဲဗီဒီယိုကဗီဒီယိုပဲတတ်မှုရှိတယ်ကျန်စီနီယာအမကြီးကမင်းတို့တင်တင်မင်းရတယ်လားစကားကြီးကျန်တတ်မှုရှိအဲ့ကြောင့်မျိုးဆက်တင်ရင်လမ်းကြိုးရမယ်အရှင်ဆုံးပြောပြဟုတ်ဒါပဲလေးပြလိုက်ဩဟုတ်လားခလေးကလေးရုပ်ရှင်ပါဖွေးပြီးရင်တော့ဟုတ်မှာဒါအစိုးရဆိုမျိုးဖွေးပြီးကြည့်မယ်ယူယူယူဟိုဟမ်တင်းတူကဘယ်လိုပြရလဲဒါတော့ပြဲဆိုတော့ဟိုရီရတာအကြာကြီးရီရပေါ့အဲအဲအဲတခုတော့ကောင်းတာပေါ့ဒရမာတလည်းဒရမာတကြာကြီးကွာမာနေရတယ်နောက်ပြီးတော့အခုလက်ရှိဆိုရင်လည်းဒါဇလန်တွဲတွေကထွက်တာများလာရပေါ့နော်စကားလိုမျိုးပဲဒါအပတ်စဉ်ပြသနေတဲ့ channel တွေကလည်းအများကြီးဖြစ်လာရပေါ့နော်ဆိုတော့အဲ့ပုံမှာအခုတို့ရဲ့အမြင်လေးသိချင်ပါခင်ဗျဇလန်တွဲတွေအနေနဲ့လည်းဒါအပြိုင်ဆိုင်များလာရပေါ့နော်အဲ့နဲ့ပတ်သက်ပြီးတော့ဇလန်တွဲဆိုထူးဆန်းဟုတ်ကဲ့ကျွန်တော်ရောဆိုရင်ဇလန်တွေဆိုကျွန်တော်တို့အထူးဆန်းဟုတ်ကိုပန်းနေပြောတာဟုတ်လားဟုတ်လားနော်ကျွန်တော်ခြေလေးတော့ဆိုရင်ဇလန်တွေရိုက်နေဆိုဟာဇလန်တွေဆိုရိုက်ရပြီပေါ့အဲအထူးဆန်းအထူးဆန်းဟုတ်တယ်ဟိုဇလန်တွေဆိုတော့ကျွန်တော်တို့ကတီဗီမှာပဲကြည့်ရတာဟုတ်ကိုရန်ဇလန်တွေရိုက်ဖူးတာကဒီဘက်ခေတ်ကြီးကျမှာဆိုတော့ဒါကျွန်တော်တို့အတွက်အများကြီး130ကောင်းတယ်ရန်ကြိုဆိုရမယ့် platform တစ်ခုဒီမှာအဲ့တော့ဟိုဒီဇလန်တွေဆိုတော့ပြောတာတီဗီကနေပြီးတော့တခုကပြနေတယ်ACG လေးရရုပ်ရှင်တော့ကြည့်တာလည်းမလို့ဘူးဆိုတော့လူတက်လည်းအရင်ကောင်းတော့မိသားစုနဲ့အတူတူကြည့်လို့ရပန်းဖြည့်ရဇလန်တွဲဆိုတော့ဒီဇလန်တွဲလေးကပို့ပြီးတော့လည်းကောင်းပါတယ်နောက်ကြတော့ရုပ်ရှင်နဲ့ဇလန်တွဲနဲ့နည်းနည်းခွာဟားချက်ကိုကြတော့ရုပ်ရှင်ကြတော့ရုပ်ရှင်ယုံတဲ့ကိုသွားကြည့်တဲ့ပေးသက်အခြေအတွက်အဲဒါကျွန်တော်ကျွန်တော်ခမန်းလို့ရတာပေါ့တော့ဟုတ်ရုပ်ရှင်ယုံတဲ့ကိုတောင်းတော့ဟိုဘာကြည့်တဲ့လူဘယ်နှစ်ယောက်ရှိမယ်ဘယ်နှစ်သိန်းခန့်ရှိမယ်ဆိုကျွန်တော်ခမန်းလို့ရတယ်ပြီးတော့ကျွန်တော်ဇလန်တွဲကိုကြည့်တဲ့ပေးသက်ကနည်းရတာပေါ့ဟုတ်ကဲ့ဟုတ်တယ်ဟုတ်ကဲ့ကျွန်တော်အင်းအားနဲ့ကြည့်လို့ရတာပေါ့ပြီးတဲ့ခါကျတော့ကျွန်တော်ဒီကကျွန်တော် free channel ဆိုရင်လည်းတချို့ဟာတွေဆိုတော့တကယ့်ကိုတော်တော်လေးကိုခရီးရောက်နေကြပြီဟုတ်ဒီဇလန်တွေပေါ်လာတဲ့အတွက်ကျွန်တော်နောက်ထပ်ကျေးဇူးတင်တာတစ်ခုကပါလဲဆိုတော့ဟိုကျွန်တော်တို့နဲ့ level တိဥဆောင်နေရှိရတယ်ဟုတ်ပါထပါတော့အခုဆိုတော့ညီနေနာတို့အဲစူပန်သွားတို့အဲချောရနာတို့ဆိုတော့ကျွန်တော် VCD ရိုက်တယ်ပြည့်ရတယ်ဒီလောကမှာအများကြီးရှင်နေခဲ့တယ်သူတို့ရဲ့လုံနိုင်စွာအာသူတို့ရဲ့သူတို့ဘယ်လိုလုပ်တတ်တယ်သူတို့ဘယ်လောက်တိဥဆောင်တယ်ဆိုတော့သူတို့ပြခွင့်ရတယ်မရခဲ့တာဟုတ်တယ်ဒီဇလန်တွေဒီမှာကြတော့မှာသူတို့တွေကပြန်ပြီးတော့ပြောင်းနေတော့ဒါလည်းအများကြီးထုတ်ဖြစ်ဟုတ်တယ်ဘယ်လိုကြတယ်အဲ့ဒါအကျိုးတော်တော်ရှိတယ်အဲ့ဒါတချို့ဆိုပြောင်းလောက်ပြီးလို့ထင်တဲ့တိဥဆောင်တွေဒီဇလန်တွေကပြန်ပြီးတော့ပေါ်လာတယ်ကျွန်တော်တို့ဆိုလို့ချင်းလေတကယ်တော့ဇလန်တွဲနဲ့စခဲ့တာဒီဇလန်ဟိုဒီ platform ပေါ့ဒီရုပ်ရှင် industry ရဲ့ဟိုခိန်းနဲ့
ရုပ်ဇလန်းတွဲနဲ့စဝင်ပြီးတော့မှဒီဘက်ဖြည်းဖြည်းရုပ်ရှင်တွေရိုက်ပြီးတော့မှဇလန်းတွဲကိုပဲပြန်ရိုက်ရအဲ့လိုမျိုးပေါ့ပြန်လဲတကယ်တော့စခဲ့ရဇလန်းတွဲနဲ့စပြီးတော့မှဟိုအန်ဂေ့ချ်မန့်ကောင်းတာကောင်းခဲ့တာပေါ့လူတွေပိုသိခဲ့တာခါကြတော့ကွာဟိုတီယိုဆောင်တွေရောအားလုံးကဟိုနီးစနစ်ကြပါဟုတ်ဒီအလို့တခုလေနီးစနစ်ကြလွတ်လွတ်သွားတယ်ကိုတို့ရင်တော့ view ဆိုတာမျိုးကကြတော့ဘယ်လိုပြောမလဲရှိတာနဲ့ဖြစ်အောင်လုပ်ကြတာဟုတ်ဒီ view ကကြတော့ဇလန်းတွဲကြတော့နည်းနည်းစနစ်ကြသွားတယ်ဆိုတော့ရုပ်ရှင်ကိုလည်းအများကြီးအထောက်ပြုပြုတယ်ဇလန်းတွဲကောင်းတယ်ပေးတတ်တယ်လေဖြော်ပြမှုတခုပူကောင်းမလားလို့ပူပြီးတော့လေဟိုကြည်ရရှူရတာပူပြီးအဆင်ပြေသလားလို့ဒါ၄ယောက်လုံးကလည်းဒါဇလန်းတွဲတွေအများကြီးရိုက်လာဆိုတော့ဒီဇလန်းတွဲကဘယ်နှခုမြောက်ဇလန်းတွဲဖြစ်မလဲအများကြီးဖြစ်မလားပထမဆုံးဇလန်းတွဲဒီလို၄ယောက်စုံတာဒီယောက်စုံတာဒါပထမဆုံးဇလန်းဟုတ်ဒီ၄ယောက်စုံစားစုံတာကတော့ပထမဆုံးဇလန်းတွဲကတော့ဇလန်းတွဲရလေကျွန်တော်ဇလန်းတွဲဆိုရင်ကန်နဗတ်မှာပဲကျွန်တော်ရိုက်ဘူးလားဟုတ်ဒါအခုမှကျွန်တော်ကအပြင်ကဇလန်းပထမဆုံးနေကျွန်တော်ရိုက်ဘူးလားအော်ဟုတ်โอเคပါတန်သားအောင်ဟုတ်လားဟုတ်လားမေးပြီမေးပြီဇလန်းတွဲအနေနဲ့ဘယ်နှခုမြောက်ဇလန်းတွဲလဲဒီဇလန်းတွဲဟာဆို9 ခု 10 ခုမြောက်9 ခု 10 ခုမြောက်ဟာတာကာရိုက်တာအနေနဲ့ရအောင်ဘယ်နှခုမြောက်ဖြစ်မလဲ1840လောက်ရှိထောက်ချက်ဇလန်းတွဲမှာပြောရလားဟုတ်ဇလန်းတွဲမှာဒါဆိုနှစ်ခုမြောက်ပဲရှေ့မှာကြောတော်မောစောတစ်ခုနဲ့ဒါနဲ့ဟုတ်ကုံကအဲ့နှစ်ခုကဘယ်လိုမျိုးกว่าလဲမင်းသားနဲ့လည်းနဲ့လည်းกว่าမဟုတ်ကျွန်တော်တို့ဟာတာတော်တော်လေးရိုက်လို့အဆင်ပြေတယ်ပြေတယ်မင်းသမီးမင်းသမီးနော်ဟုတ်တယ်မင်းသမီးကတော့ပျောင်ပြက်ချော်ချက်ဆုတ်ဖွဲ့တယ်ဒါရှားတယ်ဟုတ်တယ်ဟုတ်တယ်နော်ဒါရှားပါရှားပါရှားပါဟာတာမယ်လေးဒါမျိုးတော့ငယ်နေမျိုးတော့ငယ်နေမျိုးစိတ်ဒါကူးဆိုင်ရတယ်ဒါမျိုးကဘာဖြစ်ရမလဲကူးဆိုင်ငွေတာငွေရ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 မျိုးတော့မှာလေကြောင့်ဘူးတော့မယ်ဟုတ်ကိုကျူကားရောအရှိမဇလန်တွဲဘယ်နှခုရှိတယ်ကျွန်တော်အများဟိုမြားတယ်၄၅ဟိုဟာ၈ခု၉ခုတလောက်ရှိရှိဟုတ်ဟုတ်ဟာတာဆိုရင်ရောဟာတာတွေကြီးပဲဟာတာတွေကြီးပဲဟာတာတွေကြီးပဲတတတိတ်အရင်မငိုခဲ့ရဟိုဟာဟိုအပြင်မှာလိုပဲပျော်ပျော်ပဲပျော်ပျော်ပဲနေတော့ကိုကျူနဲ့နော်ဟိုဟာရှိရဟာတာ series တွေလည်းဟိုဟာတာပဲကတော့တတရိုက်ခဲ့တဲ့ series တွေကဟာတာ series များတော့ဟိုဟာဟာတာဇလန်တွဲတွေများပါတယ်၉ခုလောက်တော့ရှိပြီဟုတ်ဟိုဒရာမာဒီဘာရောတိတ်မရိုက်ဖြစ်သေးဘူးမလားမလားဒီမျက်နှာလေးဒီရုပ်ကြီးကိုမြင်လို့ရည်ရည်နေကြရတယ်ကိုကျော်ကကြီးဆိုတော့ရည်ရည်နေကြတာမျက်နှာနဲ့ကိုရောရတယ်ကိုကျော်ကဘယ်လိုပြန်ကြတာပါလဲအဲ့ဒါတော့ရည်နေရကိုကျော်ကပါဝင်တော့ရည်စရာဒရာမာဒရာမာဇလန်ရဒရာမာဒါတော့ဒါပေမဲ့ကိုဖြိုးနေတာဒါပထမဆုံးဒါတကယ်ဆုံးမဆုံးတော့ဒီလိုကားမှာဟုတ်ဟိုစီးရီးနေနဲ့စဆုံးတော့အားလဲဟိုအားလဲရတယ်ကိုကိုနဲ့ဒီလိုဟာသဇလန်တွေကိုတောက်လျှောက်နေတိုင်းကြီးဒီဘာတွေ့ပြီးတော့ဟောဖြစ်တကယ်အားရရဒီအာသဇလန်တွေကရည်လဲရည်ရမှာပါကျွန်တော်အားမခံပါဘူး။ဟုတ်ကဲ့ပါဆိုတော့ဒီအာပေနုနဲ့ချလီပြီပေါ့နော်ဒီဟာသဇလန်တွေကို Canon Plus မှာပြသတဲ့အချိန်ကြာရင်ကြည့်ရှုအာပေအတွက်ဖိတ်ခေါ်စကားပြောပြအောင်ခေါ့ဗျ။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့အာပေဒူးနဲ့ချလီပြီဇလန်တွေလေးကို Canon Plus ရဲ့ဇလန်ချန်နယ်မှာပြသတဲ့အခါကြာရင်ပြည့်စက်ကြီးအာပေကြည့်ရှုပါလို့ဖိတ်ခေါ်ပါတယ်ခင်ဗျ။ဒီရယ်အဲ့လိုပြောမှဆိုဒီလိုလိုဆက်ရယ်ဂျယ်လီပြောလိုက်ပါဆယ်လီနဲ့ဂျယ်လီကိုစားဘယ်နည်းနည်းလေးပြောပြနောက်လာဘယ်နည်းနည်းမယောက်စားပြောပြငါရှိရအခုနေလေညနေနောက်လာ3ရက်နေမူတီတမီမီရောတမီမီကျွန်တော်ဘယ်နည်းနည်းပြပါကျွန်တော်3ရက်နေအာရှန်တော်ရယ်ညနေနေတွေ Baby Bright စတဲ့ခါတွေကဘယ်နည်းတနင်္လာနေ့တောက်ကြအဲဟုတ်ပြီဘယ်ချိန်မှပြပါလဲညခေါ်လာလိုက်ခွဲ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 မြောင်မြောင်အကုန်လုံးအဲ့အချိန်ကိုစောင့်ကြည့်နေကြတာခွန်ခွဲခွန်ခွဲမှာပြရွေးကြမ်းမဲ့ channel ကပြောရှင်တဲ့ calendar ရဲ့ဇလန် channel မှာဟုတ်ပါတယ်အေးဝင်ပြပါနော်ဘာတော့လဲအပေတူးနဲ့ဂျလီလီအာကြောင်ညာကြီးရကြောင်ညာနေရပဲလေโอเคပါအဲကျွန်တော်တို့ဖန်တီးသူတို့အမှတ်တရကိုကြည့်ရှုပေးရပြိတ္တများအားလုံးလည်းကျေးဇူးအထူးပဲတင်ရှိပါခင်ဗျာကျွန်တော်တို့အစီအစဉ်ကတလောက်ပါပဲကျွန်တော်ဒီ talk show ကြည့်ပြီးသွားတဲ့အခါမှာဒါအာပေတူးနဲ့ဂျလီဘီဇလန်တွေကိုကြည့်ဖို့အတွက်ပို့ပြီးတော့ဒါပို့ပြီးခွေကျင်တဲ့သူတွေအတွက်ပို့ပြီးတော့အားဖြစ်သွားမယ်လို့ထင်ပါတယ်ဆိုတော့ကြည့်ရှုမယ်ဆိုရင်ခုနကပြောခဲ့တဲ့အတိုင်း Canon Plus ဇလန် channel နဲ့ Canon Plus application မှာလည်းသွားပြီးတော့အားပေးကြည့်ရှုလို့ရရဲဆိုတဲ့အကြောင်းပြောရင်လည်းဒီနေ့ဖန်တီးသူတို့အမှတ်တရအစီအစဉ်ကနေပြီးတော့နှုတ်ဆက်ပြရစေခင်ဗျာ bye bye tada tada မင်းရောက်နေတာငါရင်ထဲလေမင်းကမတူတဲ့ကျုံနာမယ့်အာပီတူတဲ့အာပီတူဟုတ်တယ်ဟာအဲ့ဒါဆိုမင်းကကာကြီးရက်ကွက်တည်းသခိုးမလားအားပါကောင်းလေမင်းသိတာဒီတမကိုရတော့လေအဲ့ဘိုက်တာကွာဒီရက်ကွက်ထဲမှာဟောတော့ဟောပါဒီမှာနေနေမင်းနေတဲ့တော့ရရလေတို့လူမိုက်တယောက်ဖြစ်ဖို့ဆိုတာတို့တတ်လို့ရှိတယ်လူမိုက်တုံးပဲတော့ချက်နဲ့တော့ဘူးမဟုတ်ဘူးကျွန်တော်အိတ်ပုံလေးချစ်လို့ပါမင်းတို့တားဖားနေရောက်ကငါအကျွေးတွေကိုမဆက်ကျင်လို့ရုပ်ဖြတ်ပြီးတော့ဖတ်ပြီးတော့ကျန်စီနေတာမဟုတ်လားဟင်ဦးလေးကျွန်တော်ကိုပတ်စံနေမပေးနိုင်ဘူးဆိုရင်ဦးလေးရဲ့သမီးကိုကျွန်တော်တိတ်တယ်ခင်ဗျားတားဖြစ်နေတဲ့ပုံစံနဲ့ကြောက်သမီးနဲ့ဘယ်လိုလုပ်ပေးစားမလဲဗျာ
နည်းနိုင်ငံနဲ့ပေါင်းနိုင်ပြီ။အာပေတူးနဲ့ဂျလီဘီဒီမြန်မာရုပ်တံဇာတ်လမ်းတွေကိုမကြမီကန်နေပလက်ဇာတ်လမ်းရုပ်တံလိုင်းမှာကြည့်ရှုရတော့မှာဖြစ်ပါလိမ့်။၃လောက်ပေါ်မှာ၄လောက်ငါရတယ်ပြို့မြန်မာရုပ်ရှင်ဇာတ်လမ်းတွေတွေဥရောပချန်ပီယံလိဘောလုံးမွေးတွေ TJ လက်ဝဲပွဲတွေ UFC ပွဲတွေအဲ့လိုအစီအစဉ်လုံးတွေအများကြီးကိုကန်နေပလက်အပ်နဲ့ပုံထဲမှာတဝါကြီးကြည့်ဖို့၃လောက်ပေါ်မှာ၄လောက်ငါရပဲကြာမှာဆိုတော့နည်းနည်းလေးဝယ်ကြည့်လိုက်ပါ